မင်္ဂလာပါခင်ဗျာ Potet Channel ကနေကြိုဆိုလိုက်ပါတယ်စိတ်ဝင်စားစရာဗီဒီယိုတွေကိုကြည့်ချင်တယ်ဆိုရင်တော့ Like and Subscribe နှိပ်ထားပေးပါဗီဒီယိုသစ်တင်တိုင်းသိရှိနိုင်ဖို့ Notify Bell ကိုလည်းနှိပ်ထားဖို့မမေ့နဲ့နော် Hello မင်္ဂလာပါခင်ဗျာဒီနေ့ကမ္ဘာတစ်လွှမ်းမှာကစားနေတဲ့ Meeting Conferencing ဖြစ်ဖြစ်ဟိုတင်တန်းစာတင်စာပြတာပဲဖြစ်ဖြစ်အသုံးများတဲ့ဟို Zoom App အသုံးပြုပုံလေးကို Android Phone ကနေပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကိုဖုန်းမှာတုံးတဲ့ဟို Play Store ဖြစ်ဖြစ် App Store ပဲဖြစ်ဖြစ်ရှာပြီးတော့ရအောင်ပထမဆုံးအနေနဲ့ကိုဖုန်းက Android Phone ဖြစ်တဲ့အတွက် Play Store ကိုသွားပါမယ် Play Store ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကို Play Store ထဲမှာ Zoom ဆိုတဲ့စာလုံးလေးကိုရိုက်မယ်ZOOM Zoom Zoom လို့ရိုက်လို့လို့ရှိရင် Zoom Meeting App ဆိုပြီးတော့ပေါ်လာပါတယ်။အဲ Zoom Meeting App လေးကိုနှိပ်လိုက်မယ်။နှိပ်လိုက်လို့ရှိရင် Zoom Cloud Meeting ဆိုတဲ့အားလေးကို install နေရမှာဖြစ်ပါတယ်။ install နေမယ်။ခဏလေးစောင့်ပေးမယ်။wifi ကို change ကြည့်ရအောင် wifi က wifi မပွင့်ထားလို့ဖြစ်ပါတယ် wifi ပွင့်သွားပါပြီ wifi ဆောင်းခဏလေးဖြစ်သွားမှာဖုန်း data နဲ့ download ဆွဲမိလို့ပါ Play Store ကိုပြန်သွားပါမယ်ဟုတ်ပြကွာချက်ကတော့เนาะကဲတက်လာပါပြီโอเค installing ตัวနေပါပြီอินสตอลลิ่งลงနေပါတယ်Okay, install ပြီးတော့လို့ရှင် open ပေါ်လာပါမယ် open လို့တခါတည်းချက်ချင်းလေးလိုက်ပါမယ် open ကိုချက်ချင်းမနေခြင်းဘူးဆိုရင်တရားနဲ့ထွက်ပြီးတော့မှသူ app ပေါ်တဲ့နေရာကိုတွားပြီးတော့ဖွင့်လို့လည်းရပါတယ်ခုဒီတိုင်းပဲ open ကိုနေလိုက်မယ်ဒီမှာ start a meeting ဆိုပြီးတော့အစားလေးပေါ်လာမယ်အဲမှာအောက်မှာစာလုံးနောက်ကံပြရောင်းလေးနဲ့ join a meeting ဆိုတာပေါ်လာပါတယ်တကယ်လို့များကောက Zoom ကိုဟိုတင်တဲ့ခုခုတက်ဖို့ပဲဖြစ်ဖြစ်အစည်းအဝေးတစ်ခုခုမှာပါဝင်ရုံလေးပါဝင်ရုံပါဝင်ဖို့ဆိုရင်တော့ဟိုအောက်က sign up နေရာကိုလုပ်ရမှာလို့ပါဘူးတကယ်လို့ကိုကစပြီးတော့မှအစည်းအဝေးတွေဖိတ်ခေါ်မယ်တင်တဲ့နေပြီမယ်ဒါမှမဟုတ်ရင်ကိုကုန်ပစ္စည်းတကူကိုအရောင်းရောင်းကုန်ပစ္စည်းတကူကိုဖြစ်ဖြစ်ကြောင်းညာဖို့အစီအစဉ်ရှိတယ်ဆိုရင်တော့ဒီ sign up ကိုလောရမှာဖြစ်ပါတယ်ဟိုကိုမေးဆွေကိုတငယ်ချင်းကိုဆရာသမားတွေက meeting ဒီ zoom meeting မှာဖိတ်လို့ဟိုစီဝေးကိုတက်ရောက်မယ်ဆိုရင်တော့ဟိုဒီ join meeting လေးကိုနှိပ်လိုက်ရုံပါပဲဒီ join meeting လေးကိုဟိုတကယ်လို့နှိပ်မယ်ဆိုရင်နှိပ်ချင်အောင်အဲမှာ meeting id ဆိုတာပေါ်လာပါမယ်ဒါမို့ရင် join with personal link name ဆိုပြီးတော့အဲမှာလဲ optional ရွေးချက်ကိုပြထားပါတယ်အဆောဆုံးမှာကြည့်မယ်ဆိုရင် don't connect to audio တကယ်လို့ကို meeting ပဲတက်မယ် audio ကိုဟိုကိုက connect မလုပ်ဘူးဆိုရင်ဒီဟာကိုဟိုဖွင့်ထားပေးလိုက်လို့ရှိရင်ဟို audio ကို connect လုပ်မှာမဟုတ်ပါဘူးတကယ်လို့meeting id ဆိုပြီးတော့မှကိုစီဝေးဖိတဲ့လူက meeting id နဲ့ password ကိုပေးလို့ရှင်တဲ့ meeting id ကိုနှိပ်ပြီးတော့သွားရမှာဖြစ်ပါတယ်တကယ်လို့မှဒါနဲ့လောက်ရှိရင်ဒီနေရာမှာစာရိုက်ပေးရမှာဖြစ်ပါတယ်တကယ်လို့ကိုစီဝေးဖိတဲ့ပုဂ္ဂိုလ်က link လေးနဲ့ချက်ချင်းဝင်လို့ရတဲ့ link နဲ့စီဝေးကို meeting ကိုဖိလို့ရှိရင်ဒီ join with a personal link name ကိုနှိပ်ရမှာဖြစ်ပါတယ်ဒီတိုင်းဒီနေရာမှာအဲ link ကို
paste လုပ်ပြီးတော့မှဝင်ရမှာဖြစ်ပါတယ်နောက်ပြီးတော့ဒီမှာ app ကိုပြပါမယ်ဒါလေးကတော့ zoom app ခုနဖွင့်ထားတဲ့ဟာလေးပါဒီကနေလည်းသွားပြီးတော့ဖွင့်လို့ရပါတယ်တကယ်လို့ကိုယ့်ကိုဖိတ်တဲ့အစည်းအဝေးဖိတ်တဲ့သူကmessenger ဖြစ်ဖြစ် whatsapp ဟိုတခြားဟို online messenger တခုခုဖြစ်တခုခုမှာဖြစ်ဖြစ်နောက်ပြီးတော့ sms message မှာပဲဖြစ်ဖြစ် email မှာပဲဖြစ်ဖြစ်ဟိုပို့အဲ link ကိုပို့ပေးလို့ရှိရင်အဲ link တဲ့ကနေတခါတည်းတန်ဝင်လို့ရှိရင်ကိုယ်ဖုန်းနဲ့တခါတည်းဟို zoom meeting မှာ join လုပ်လို့ရတယ်ပါဝင်လို့ပဲရပါတယ်ဟုတ်ကဲ့zoom meeting ကိုမသုံးဘူးတဲ့သူများအတွက်ဟိုဘုသူတာရရှိအောင်သုံးတတ်သွားအောင်ဟိုအခြေခံသဘောတရားတည်ထင်တည်တိုက်တည်ထိုက်တဲ့ဟာလေးတွေပဲပြောပြသွားတာဖြစ်ပါတယ်ဟိုနောက်သိချင်တဲ့အရာများရှိခဲ့လို့ရှိရင်ကျွန်တော်တည်တဲ့များမှတ်တဲ့များလေးဟို comment ကနေပြန်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်အားလုံး zoom meeting ဖြစ်ဖြစ် zoom conference ဖြစ်ဖြစ် zoom တင်တန်းဖြစ်ဖြစ်အဆင်ပြေချောမွေ့ကြပါစေကျေးဇူးတင်ပါတယ်ဆုံးဒီအကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တင်မဲ့ video တွေမှာလည်းပြန်ဆုံကြရအောင်။ကျေးဇူးတို့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။